နားဆင်သူပရိသတ်အားလုံးပဲမင်္ဂလာပါရှင်။ကျမတို့ channel ကနေတစီတရေနဲ့ပတ်သက်တဲ့ဇာတ်လမ်းတွေပရာလောကနဲ့ပတ်သက်တဲ့ဇာတ်လမ်းကောင်းတွေကိုထုတ်လွှင့်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်။ Subscribe လေးမလုပ်ရသေးဘူးဆိုရင်တော့ Subscribe လေးအရင်ဆုံးလုပ်ခဲ့ပေးပြီးတော့မှဘေးနာအခေါင်းလုံးလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့တာတီရဲ့တသိရန်ညိုးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ရှင်။ဟဲ့ကောင်ထဟဲ့ကောင်ထလေကျုပ်ကနှစ်နှစ်ချာချာအိပ်ပျော်နေတာကျုပ်ကိုတယောက်ကနှုံးနေတာကိုကျုံသားထဲမှာကြားနေရတယ်။ဒါပေမဲ့ကျုံမျက်လုံးတွေကိုဖွင့်လို့ကိုမရတာဗျ။စာရင်းမှာဖတ်ဖို့တဲ့စကားတစ်ခုကိုချက်ချင်းသတိရသွားတယ်။ကဘာပေါ်မှာအလေးဆုံးရာကမျက်ခွန်ဆိုတာလေ။ဟဲ့ကောင်ထောက်တော့လေဒီတော့မှကျုပ်ကိုနှိုးနေတဲ့အတန်ကိုသတိပြုမိသွားတယ်။ဘလို့အတန်မျိုးပါလဲ။စူရှာရှာအကွက်ကွဲကြီးပါလား။ဒီအတန်ကြီးကိုအာယုံစိုက်ပြီးတော့နားထောင်မိလိုက်တော့မှကျုပ်စိတ်ထဲမှာကြောက်တယ်လို့ကြီးဖြစ်လာတယ်။ဟဲ့ကောင်ထောက်တော့လေကျုံမျက်လုံးတွေကိုအတင်းအားယူပြီးတော့ဖွင့်လိုက်တယ်။ဟောရပြီပွင့်သွားပြီ။ကျုံမျက်လုံးတွေပွင့်သွားပြီ။အမလေးပြဒါပါကြီးတော့ကျုပ်ကိုနှိုးနေတဲ့သူရဲ့မျက်နှာကြီးကကြောက်စရာကြီးပြမျက်လုံးကြီးတွေကကျွတ်ထွက်တော့မလို့ကိုပြူးထွက်နေတာပဲ။မျက်နှာကလည်းကျိုင်းခွက်ပြီးတော့မှနှာခေါင်းပြားချနေတာပြုတ်။နေရွက်ကြီးတွေကလည်းရက်တောင်ကြီးတွေလိုအကြီးကြီးတွေပြ။ပါဇက်ပြပြကြီးကိုဟာပြီးတော့ကျုပ်ကိုရီးပြနေတယ်။ပါဇက်တွေကသွားကြီးတွေကလည်းကျိုးတိုးကျဲတဲ့အကြီးကြီးတွေပါလား။ဒါလူမဟုတ်ရဲ့လား။တရေများလား။ကျုပ်ကရောဘယ်နေရာမှာလာပြီးတော့အိပ်ပျော်နေရတော့။မျက်ပင်ရှိရှိကြီးတွေကြားမှာကျုပ်အိပ်နေတာ။ကျုပ်အားကြောက်သွားတာကိုကျုပ်ကိုနှိုးတဲ့သူကတီးသွားပုံပဲ။ဟာမင်းကငါ့ကိုလန့်သွားတဲ့ပုံပဲ။ဘလူးကပြောပြီးတော့မှရီးနေတာပြုတ်။အပေါ်ပိုင်းကဘာရင်ကြည့်မှမပါဘူး။ကိုလုံးတီးပြအောက်ပိုင်းမှာတော့စုပ်ပြဲနေတဲ့ပစိုးကိုဒူးကောင်းလောက်တူတူကြီးဝစ်ထားတယ်ဗျကျုပ်ဒီလူကိုကြိန်းနဲ့ကြောက်လိုက်တာဗျဟဲ့ကောင်ကြောင်မနေနဲ့ထမင်းကိုဘူလာပို့သွားတာမင်းကငါနဲ့နေရမှာလာကျုပ်ကခမည်းနဲ့ဘာလို့နေရမှာတော့ကျုပ်မှာအိမ်ရှိတာပဲကျုပ်အိမ်မှာကျုပ်နေမှာပေါ့ဗျဟာဒီကောင်ခတ်နေမှာပဲမင်းတို့ငါတို့ဘဝတွေဘယ်မှာအိမ်ရှိမှာတော့တသေးရဲ့ဗျာခမည်းကျုပ်ကိုဘယ်လိုခေါ်လိုက်တာလဲနေပါဦးခမည်းကဘာတော့ငါလားငါကတရေလေမင်းကတသေးလေအဲ့ဒါဘာဖြစ်တော့ဘာဗျကျုပ်ကတသေးဟုတ်လားကျုပ်ကတသေးမဟုတ်ဘူးဗျကျုပ်ကလူဟာဟေးကောင်တသေးမင်းကလူမဟုတ်တော့ဘူးကွာမင်းကတေပြီးသွားပြီတေပြီးတော့တသေးဖြစ်နေပြီကွာဘာပြောလဲကျုပ်တေသွားပြီဟုတ်လားကျုပ်ကဘာကြောင့်တေရမှာတော့ဟာဒီတသေးတော့တော်တော်ကိုခတ်နေတာပဲတေတာလဲကိုမသိကိုဘာကြောင့်တေမှန်းလဲမသိအေးလေဒါမျိုးကဖြတ်တတ်ပါတယ်လေကဲတသေးပြီးတော့မင်းကငါပြောပြမယ်အခုတော့ငါတောင်းဝင်ကမင်းကိုနေစရာပေးဖို့ပဲမင်းတရက်ပင်ကြီးကိုမြင်လားအကြီးကြီးပဲလေအဲ့ဒီတဲကိုင်းမှာမင်းနဲ့ငါနှစ်ယောက်တည်းနေရမှာကွာလာသွားမယ်တရေကကျုပ်လက်ကိုကိုင်းလိုက်တယ်ဟာကျုပ်တရက်ကိုင်းကြီးမှာထိုင်ရတာဖြစ်နေပြီဗျဟုတ်ပြီထင်တယ်ကျုပ်တသေးဖြစ်နေတာဗျကျုပ်အိမ်မက်နေတာလို့ထင်တာကျုပ်ပဝင်းကျင်ကိုတည်တည်ချာချာကြည့်မိရင်မြင်နေတာပဲဗျအိမ်မက်ဘလို့ဖြစ်နိုင်မှာတော့ကျုံနဲ့မနီမဝေးမှာထိုင်နေတဲ့တရေကိုကျုပ်တည်တည်ချာချာကြည့်ပြီးတော့မေးလိုက်တယ်ကိုတရေဒါတကယ်လားဗျတသေးတကယ်လေဗျမင်းတကယ်တည်သွားခဲ့တာပါအခုလေတသေးတကယ်ဖြစ်နေတာပါဒါဘယ်နေရာတုံးဗျမင်းတို့ရွာဗန်ပွေးကုန်းနဲ့ခွေးတဟောင်ဝေးတဲ့နေရာကွာတရက်ပေအုပ်ကြီးလေဟိုဘက်ကိုသွားရင်ထတော်ကြီးရွာလေကွာဟာကျုပ်သိပြီထတော်ကြီးနဲ့ဗန်ပွေးကုန်းကြားကတရက်ပေအုပ်ကြီးပဲကိုတရက်ကျုပ်ကဘလို့ဖြစ်လို့တေးခဲ့တာတော့ဗျပြီးတော့ကျုပ်ကဘာကြောင့်တဖေးဖြစ်ရတာတော့လူဘဝတော်ကကြီးကြီးမားမားမကောင်းမှုတွေကျုပ်ဘာမှမလုပ်ခဲ့ပါဘူးဗျကျုပ်တီတော့ကျုပ်မိမများခင်ကကျုပ်တက်ကောင်းမှုကုသိုလ်တွေဘာတွေလုံးမပေးဘူးလေဗျာမင်းမေးတာတွေကများတော့ငါဘာကစပြီးတော့ဖြေရမှန်းတော့မသိတော့ဘူးကွာတစေရဲ့ဒီလိုဟေးမင်းသေးတာကသူများလုံးကြံလို့တေးရတာမင်းမိမများခင်ကမင်းအတွက်စွန့်တော့ပေးမယ်မင်းက9ရက်လုံးအိပ်ပျော်နေတာလေဗျာကျုပ်ကအိပ်ပျော်နေတာဟုတ်လားကျုပ်ကဘယ်နေရာမှာအိပ်နေလို့တော့မင်းလဲကြပြီးတော့တေးတဲ့နေရာမှာပဲမင်းအိပ်ပျော်နေတာကွာတစေရကိုတရေ
ခမကိုကျုပ်တခုမေးပြစေဗျာဟာတစီတခုမဟုတ်ဘူးမင်းအများကြီးမေးလို့ရတယ်ဘိုးဘိုးကမင်းကိုငါစီမှာအပ်သွားတာမင်းနဲ့ပတ်သက်ရင်ငါကတာဝန်ယူရမှာကွာဒီလိုပါဗျာခမနဲ့ကျုံနေတာတစေတရေတွေဖြစ်ပါလျက်နဲ့ခမကအဝိစားအဖြစ်ဖြစ်ဆုံးဆုံးမရှိရုပ်ရည်ဆူဆူဝါးဝါဖြစ်ပြီးကျုံမှာတော့လူဘဝတုန်းကလိုပဲအဝိစားပြည့်ပြည့်စုံစုံနဲ့ရုပ်ရည်ကလည်းလူတုံးကရုပ်ရည်အတိုင်းပဲဒါကဘာသဘောတုံးပြကိုတရေရဲ့တစေငါကအကုသိုလ်ခံတွေကြောင့်တရေဘဝကိုရလာတာကွာမင်းကငါလိုအကုသိုလ်မရှိဘူးမင်းပိုင်တဲ့အိမ်တွေယာတွေရွှေတွေငွေတွေပြီးတော့မင်းအင်မတန်ချက်တဲ့မြခင်ရင်ဒါတွေကိုဆွဲလက်နဲ့စိတ်ကြောင့်တစေဘဝကိုရောက်လာတာလေဒီတော့ငါကရုပ်ဆိုးပန်းဆိုးနဲ့အဝိစားပြည့်ပြည့်စုံစုံမရှိပဲမင်းကတော့လူဘဝတုန်းကလိုရုပ်ရည်အဝိစားတွေရနေတာပေါ့ကွာနောက်တော့မင်းသိလာမှာပါကွာဗဇက်ပေါက်တီးတီးလေးရှိတဲ့ပိတ်တာတွေရေဝအောင်မတောင်ရလို့ရှင်တွေအမြဲပူလောင်နေတဲ့ပိတ်တာတွေရိုက်ပုံညင်းစေတာကိုမကြာခဏခံရတဲ့ပိတ်တာတွေတရေတစီတွေတပတ်ကြီးတွေအကြောင်းကိုမင်းသိလာမှာပါကွာကျုပ်ကစိတ်ထဲမှာတော့တော်တော်ကိုဝမ်းနေသွားတာတော့ပေါ့ဗျာဒါပေမဲ့ကျုပ်စိတ်ကိုထိန်းထားပြီးတော့ကိုတရေကိုကြုံမေးလိုက်တယ်ကိုတရေစွစွကခမည်းကျုပ်ကိုပြောသွားတယ်ကျုပ်ကသူများတေချောင်းကြံလို့တေးရတာဆိုအဲ့ဒါဘလို့ဖြစ်တာတော့ဗျာကျုပ်ကလူတိုင်းနဲ့တက်မြတ်တဲ့ကောင်ပါဗျာဗန်မွေးကုန်းကမိုးညိုဆိုတာလူတိုင်းခင်တဲ့ကောင်မကျုပ်ကမုန်းတဲ့သူမရှိပါဘူးကိုတရေရဲ့ဘသူကများကျုပ်ကိုတေချောင်းကြံခဲ့တာတော့ဗျတသိမင်းကလွတ်ရိုးသားတဲ့ကောင်ဆိုတာငါယုံနေကွာဒါကြောင့်လည်းမင်းကိုငါခင်တာကွာဒါပေမဲ့တသိကိုကောင်းရင်ခေါင်းပင်မှမရွေ့ရတော့မဟုတ်ဘူးကွာမင်းကိုမင်းပဲကြည့်လေကွာမင်းနဲ့တာဝါဟာငငယ်လေးကလေးကကစားဘက်ကြီးတော့လေဘာသာစအတူတူဘဲသွားတော့အတူတူမို့လားတာဝါကဆင်းရဲတယ်မင်းကမျိုးရိုးရချမ်းသာတယ်ဒါပေမဲ့မင်းကတာဝါကိုအစင်တန်မခွဲပဲတွဲတွဲနေခဲ့တယ်နေုံနေမကပဲမင်းကမင်းစားရသမျှကိုတာဝါကိုတဝက်ခွဲပြီးတော့ကျွေးခဲ့တယ်မင်းအင်ကြီးတစ်ထည်ရရင်တာဝါကိုတစ်ထည်ပြီးတယ်ပစိုးဆိုလဲမင်းတစ်ထည်အစ်စ်ဝယ်လာတိုင်းတာဝါကိုတစ်ထည်ဆင်းခဲ့တာကြီးပဲမဟုတ်လားဟုတ်တာပေါ့ကိုသေးရဲ့ဒါတွေကိုကိုသေးရဲ့ဘယ်လိုသိတော့တသိငါကဒီမာနေတာကြာပြီလေကွာဒီအနီးနားကရွာသားတွေအကြောင်းငါသိတာဘာဆန်းတော့ကွာဒါပေမဲ့တသိငါဒီအကြောင်းနေမင်းကိုပြောပြရမှာတိတ်အားနာတယ်ကွာဗျာဘာဖြစ်လို့တော့ကိုသေးရဲ့ဘာဖြစ်လို့တော့ဆိုတော့မင်းကိုတီအကြောင်းကြံခဲ့ကြတာမင်းတိတ်ချက်တဲ့မိန်းမိန်းမများခင်နေမင်းတိတ်ခင်နေမင်းတငယ်ချင်းတာဝါဖြစ်နေလို့ကွာဘာဗျခမမဟုတ်တာတွေမပြောနဲ့နော်ကျုံမိန်းမများခင်ဟာကျုပ်ဘောကိုဘလောက်ချက်တယ်ဆိုတာကျုပ်အတိဆုံးမကိုတရေရဲ့ပြီးတော့ကျုပ်တငယ်ချင်းတာဝါဆိုတာကလေကျုပ်ကိုတိတ်ချက်တဲ့ကောင်းဗျဘာမဆိုကျုပ်နဲ့စိုးတိုင်မင်းကောင်းတိုင်မင်းနေခဲ့ကြတဲ့ကောင်းဗျခမတခုခုတော့လွဲနေပြီထင်တယ်ကိုတရေရဲ့တသိငါပဲတော့မှမလွဲဘူးကွာဒီကိစ္စတွေအားလုံးကိုငါကခရီးစိတ်တွင်းကြကိုတီးတဲ့ကောင်ကဲမင်းကိုငါမေးရအောင်မယ်မင်းနဲ့တာဝမြခင်ကိုအတူတူပိုးခဲ့ကြတာဟုတ်လားတသိဟုတ်တယ်လေဗျာတယောက်ရရင်တယောက်ကကြည်နေရမယ်လို့သဘောတူပြီးတော့ပိုးခဲ့ကြတာလေမြခင်ကကျုပ်ကိုချက်ခဲ့တာလေကျုပ်နဲ့တမီးကြီးစားဖြစ်ခဲ့ကြတာကိုတရေရဲ့ဟာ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 အဲ့ဒါမင်းထင်ခဲ့တာတသိရဲ့တကယ်တော့မြခင်ကမင်းထင်ထားသလိုမဟုတ်ဘူးတသိရုပ်ကလေးတနာကမရှိရဲ့မိမချောမိမယုတ်ကလေးကွဗျာကိုတရေခမဘာစကားတွေပြောနေတာတော့ဗျငါအမှန်တွေကိုပြောပြနေတာတစေရဲ့မြခင်ကမင်းကိုအဖြေပေးပြီးတော့တပတ်အကြာမှာတာဝကိုတနာသွားပြီးတာဝကိုကအဖြေပေးခဲ့တာဗျာအေးအခုမှတော့ဗျာမနေနဲ့အားလုံးကလွန်ကုန်ပြီပဲကွမင်းကတော့မြခင်လိုမိမချောလေးရဲ့ရီးစားဖြစ်ရလို့ပြောနေတဲ့ချိန်မှာမြခင်နဲ့တာဝကလူမသိအောင်ကြိတ်ပြီးတော့ရီးစားတွေဖြစ်နေကြတာဟာဖြစ်မှာဖြစ်ရလေဗျာမင်းအမေဆုံးသွားတဲ့အချိန်မှာမင်းအဖေကမင်းကိုအိမ်အောင်ချပေးဖို့စီစဉ်ခဲ့တယ်မဟုတ်လားအဲ့ဒီအချိန်မှာမင်းကချစ်လွန်းလို့လက်ဖြားနေတာကိုမတွတ်ရက်ခဲ့တဲ့မင်းကြီးစားများခင်မှာတာဝနေရတဲ့ကိုဝင်ကရှိနေပြီကွာတစေရဘာဒီလောက်ထိတောင်ဖြစ်ခဲ့ကြတာဟုတ်လားကိုသေးတိတ်သေးကြတာပေါ့ကွာဒါပေမဲ့တာဝကများခင်ကိုနားချတယ်ကွာသူ့ကိုယူရင်များခင်စိတ်ရမယ့်အကြောင်းမင်းကိုယူရင်တစ်သက်လုံးချမ်းသာမယ့်အကြောင်းပေါ့ကွာဒီမှာရမြခင်ကတာဝါကိုမေးတယ်ကျုပ်လွေထားရတဲ့ရှင်ကလေးကိုထဲမတွက်တော့ဘူးလားကိုတာဝါမြခင်ရဲ့မိုးညိုကငါတငယ်ချင်းမှာငါကလေးကိုငါတငယ်ချင်းကအဖေးလုပ်ပြီးမွေးတာငါကဘာများမကြိမ်နဲ့ဆရာရှိတော့ဟာပြီးတော့နေတစ်သက်လုံးချမ်းချမ်းသာသာနေရတာကိုကြည့်ပြီးတော့မှငါကြိမ်နဲ့မှာပါ
အဲ့ဒီလိုထက်ခါနားချတော့မြခင်ကတာဝါစကားကိုလက်ခံပြီးတော့မင်းကိုလက်ထပ်ခဲ့တာပဲတစေမင်းနဲ့လက်ထပ်ပြီးရဲ့နောက်မှာလေတာဝါနဲ့မြခင်ကကင်းရှင်းသွားတယ်လို့မထင်နဲ့ကွာသူတို့နှစ်ယောက်လက်ရင်လက်တလို့ပေါင်းသိကြတာတစေရဲ့ဖြစ်မှဖြစ်ရလေကိုတည်းရဲ့ကျုပ်ကတော့မြခင်ကိုချစ်လိုက်ရတာဗျာအေးနောက်တော့မင်းအဖေကြီးသုံးသွားတယ်ဒီမှာရင်မင်းတို့ဘိုးစင်ဘွားစင်လက်ထက်ကလက်စင်ကန်ပြီးခဲ့တဲ့အမွေတွေအားလုံးကိုတယောက်တည်းရခဲ့တယ်လေကွာရွှေကြီးပဲငါးပိတ်သားကြော်တယ်မို့လားနောက်ပြီးတော့ယားတွေလည်းအများကြီးပိုင်ခဲ့တယ်ဝိုင်းကျဲကြီးတွေကကျုံးအိမ်ကြီးအကြီးကြီးလဲမင်းတယောက်တည်းရခဲ့တာပဲမို့လားမင်းကရွှေတွေကိုမင်းသိချစ်တဲ့မိန်းမများခင်ကိုပြခဲ့တယ်လေအဲ့ဒါမင်းအမားပဲတစင်ရဲ့မိန်းမယုတ်ကသူ့ရဲ့လင်ငယ်တာဝကိုသွားပြောတယ်ကိုတာဝဒီစည်းစိမ်တွေကိုကိုမိုးညွန့်နေမဟုတ်ပဲရှင်နဲ့သာခံစားရရင်ကျမတော်တော်ပျော်ပြီးမှသိရလားဒီတော့ရှင်နဲ့ကျမရတဲ့သမီးလေးရဲ့အဖေရင်ဖြစ်တဲ့ရှင်ကျမရဲ့အတူတူသိနေချင်တာပဲတော့ရှင်ဖြစ်အောင်ကြံစမ်းပါအဲ့ဒီလိုတွေ့တိုင်းပြောတော့မင်းပိုင်တဲ့ရွှေတွေရားတွေအိမ်တွေကိုတာဝလောဘတက်လာတာတော့ပေါ့ကွာအော်ဒီလိုဖြစ်လာတာလားဗျာအေးဟုတ်တယ်တစေဒါကြောင့်ငါပြောပြရမှာမင်းကိုတိတ်ပြီးအာနာတာကွာဒါပေမဲ့မင်းကငါတငယ်ချင်းဖြစ်ပြီးဆိုတော့ဒီအကြောင်းတွေကိုပြောပြဖို့ငါမှတာဝန်ရှိသွားပြီပေါ့အေးအဲ့ဒီမှာရင်တာဝကထတော်ကထမ်းတက်သမားရင်းထောင်းဆိုတဲ့ကောင်နဲ့ပေါင်းပြီးတော့ကြံတော့တာပေါ့ကွာရင်းထောင်းကိုထိပ်ရည်ထဲမှာဟုံးမြစ်သွေးပြီးတော့ထဲခိုင်းနေမင်းနဲ့တာဝနဲ့အဲ့ဒီညနေထိပ်ရည်တူတူတောက်တော့ဟုံးမြစ်ထဲထားတဲ့ပထမအုပ်ကိုမင်းတယောက်တည်းကုံအောင်တောက်တာလေကွာတာဝကလေးထိုးလို့ခဏနေမှတောက်မယ်လို့ပြောပြီးတော့မင်းကိုပဲအရင်တောက်ခိုင်းခဲ့တာမို့လားအေးဟုတ်တယ်ဗျကိုတရေရဲ့နောက်ထပ်မှာတဲ့မြို့အိုကြားမှာသူ့ဘိုင်းငိန်သွားပြီဆိုပြီးတော့တောက်တာမို့လားအဲ့ဒီအတွက်ထတော်ကရင်းထောင်းဆိုတဲ့ကောင်ကတာဝကငွေ3000ပေးတယ်ဟင်ဟုတ်လားဒါကြောင့်ကျုပ်အိမ်မှာငွေ3000ပျောက်ခဲ့တာကိုတိတ်ဟုတ်တာပေါ့တစေးဟာတာဝဆိုတဲ့ကောင်မှာငွေ3000ဘယ်မှာရှိမှာတော့ကွာမင်းမိမများခင်ကမင်းငွေတွေယူပြီးတော့ပေးလိုက်တာလေအော်ဖြစ်ရလေဗျာကျုပ်ငွေတွေနဲ့ကျုပ်အသက်ခံခဲ့ရတာပါလားအေးဟုတ်တယ်တစေးထတော်ကပြန်တော့တာဝကကြံတဲ့လူတွေကိုပါအဖော်ခေါ်ပြီးပြန်လာကွာအကြောင်းရှိရင်ဒီကောင်တွေကိုတက်တည်ထူဖို့ပေါ့ကွာလမ်းရောက်တော့မင်းကမူးတယ်ဆိုပြီးတော့လဲကျသွားတယ်အဲ့ဒီနေရာမှာမင်းတိတ်သွားတာပဲကွာတစေးကတာဝါတို့အုပ်စုကတော့မင်းတောက်တာများသွားပြီးအုံနောက်ပဲထိတယ်လို့သတင်းဖြန့်ကြတော့တာပေါ့ကွာမင်းနဲ့တာဝါကကလေးဘွားကလေးကတွဲခဲ့တဲ့ကောင်းလေးဆိုတော့ဘသူကရောမင်းကိုတာဝါလောက်ကြံနေလို့ထင်မှာတော့တစေးရဲ့တော်တော်ကိုရုံမာခဲ့ကြတာပဲဗျာဟုတ်တယ်တစေးတကယ်တော့မြခင်မကောင်းတာကွာဒီမိန်းမကမိန်းမယုတ်တယောက်ပဲမကြခင်မင်းသိရမှာပါကွာမြခင်နဲ့တာဝါနဲ့ယူကြပါလိမ့်မယ်မင်းသမီးလိုမင်းထင်ခဲ့တဲ့ကလေးကလည်းတာဝါကလေးပဲကွာကျုပ်ရင်ထဲမှာမိဟုံဟုံတောက်တယ်လို့ခံစားခဲ့ရတော့တာပေါ့ဗျာကိုတရေပြောခဲ့တဲ့အတိုင်းပဲနောက်တစ်နှစ်လောက်ကြာတော့တာဝါနဲ့မြခင်ယူလိုက်ကြတယ်တာဝါဖြစ်ချင်တဲ့လူချမ်းသာဖြစ်ပြီပေါ့ဗျာမြခင်ကလည်းတာဝါနဲ့တိတ်တိတ်ပုံဘွားကလွတ်သွားပြီပေါ့ဗျာကျုပ်ကတော့တရက်ပင်ပေါ်မှာတစီဘွားနဲ့လေဟာတစီဘာတွေကိုဒီလောက်ဒေါသဖြတ်နေတာတော့ကွာကိုတရေကျုပ်ဒီအကောင်နဲ့ကောင်းမောင်တတ်ပြမဲ့ဗျာကျုပ်စကားကိုကြားတော့ကိုတရေကနေရွက်ကနဲ့သူ့ကောင်းကြီးကိုငိမ့်ပြတယ်အေးနောက်2နှစ်လောက်ကြာရင်တော့မင်းမအစွမ်းတွေရှိလာလိမ့်မယ်ခုတော့ဘာအစွမ်းမှမင်းမရှိမှာမဟုတ်သေးဘူးတစိအဲ့ဒီလိုအစွမ်းတွေရှိလာရင်တော့မင်းသူတို့ကိုတတ်လို့ရတာပေါ့ကွာဒါပေမဲ့မင်းစဉ်းစားတော့ဒီကြားထဲမှာမင်းကသူများအမျှဝေလို့တာရုခေါ်လိုက်နိုင်ရင်တော့ကျွတ်လွတ်သွားနိုင်တဲ့တစိဒီတော့မင်းကငါပြောချင်တာကမင်းရဲ့ရန်ညိုးတွေကိုမထားပါနဲ့တော့ကွာလူတွေအမျှဝေတဲ့အခါတာရုတွေခေါ်ပြီးလူဘဝကိုပြန်ကူးသွားပါကွာခလေစားချိန်မနေပါနဲ့တစိကျုပ်ဘယ်တော့မှတာရုခေါ်မှမဟုတ်ဘူးကိုတရေဒီကောင်နဲ့ကောင်မကိုကျုပ်တက်ကိုတတ်မယ်အေးကောင်းပြီတစိမင်းကငါတခုတော့ပြောမယ်မင်းအခုလိုလူပုံတရံအတိုင်းအဝတ်စားကောင်းကောင်းနဲ့တစိဖြစ်နေတာအောက်ကုသိုလ်နေခဲ့လို့ကွာတီလားမင်းကနောက်ထပ်အောက်ကုသိုလ်တွေထပ်ပြီးတော့ကျူးလွန်ရင်တော့ငါလိုရုပ်ပြက်ဆင်းပြက်ကြီးဖြစ်ပြီးတော့တစိဘဝကနေငါလိုတရေဘဝကိုကူးသွားလိမ့်မယ်တစိရဒီမှာကိုတရေဘလို့ဘဝပဲရောက်ရောက်ပြကျုပ်ခံမယ်ဒီအကောင်လင်မယားကိုကျုပ်ပြန်တက်ရရင်ပြီးရောပြအေးလေဒါဆိုရင်လည်းငါမတားတော့ပါဘူးကွာမင်းကငါတငယ်ချင်းပဲတစီရမင်းကငါအလုံးကိုညီမှာပေါ့ကွာကျုပ်ကိုကိုညီခမရလေအောက်ကိုသူတွေပုံများသွားမှာနော်ကိုတည်းရဲ့တစီရငါအဖို့ကမထူးပါဘူးကွာ
ပြီးတော့ငါကရောက်ရဘဝမှာပျော်တတ်တဲ့အကောင်ကွာငါအတွက်တော့မင်းဘာမှမပူနဲ့ဒါဆိုရင်ဒီလင်မယားကိုကြုတ်တတ်မေးပြီးတော့ငွေ3000ယူပြီးတော့ထရီလေးကိုဟောင်းမြက်သေးပြီးတော့ထည့်ပေးခဲ့တဲ့ထန်သမားရင်းထောင်ကိုလေကြုတ်တတ်မေးအိုပြာရှုပ်ပါတယ်ကိုတရေရဒီကောင်းတဲ့ကောင်မရဲ့သွေးသားကိုပါကြုတ်တတ်ပြင်မေးဒီမှာတစ်စီမင်းတီဖို့ကတစ်စီတရေကလူကိုတတ်တယ်ဆိုတာဓာတ်နဲ့ခုတ်လို့ရတာမဟုတ်ဘူးကွာလူရဲ့စိတ်ကိုကိုယ်စိတ်နဲ့တစ်ထပ်တည်းကြအောင်ထပ်နိုင်ရတယ်ပြီးရင်အဲ့ဒီလူရဲ့အတိစိတ်ကိုပျောက်ကွယ်သွားအောင်လှုပ်လိုက်ပြီးတော့ကိုပြောချင်တာပြောခိုင်းကိုလုံးချင်တာလှုပ်ခိုင်းလို့ရတာကွာမင်းရဲ့စိတ်အစွမ်းတွေမြ мян တက်လာပြီးလူရဲ့အတိစိတ်ကိုကတ်နိုင်အောင်လို့ငါတင်မိမယ်ဒါမှလည်းမင်းမြ мян လက်စားချိလို့ရမှာပေါ့ကွာအခုတော့တီးခံလိုက်ပါအောင်တစီဟာအဲ့ဒီနေ့ကစားပြီးကိုတရေကကျုပ်ကိုတစီတရေတွေတီးရမယ့်ကိစ္စတွေကိုတင်ပေးတယ်ဗျကျုပ်ရဲ့စိတ်အစွမ်းတွေမြ мян တက်လာအောင်လေ့ကျင့်ပေးတယ်ကျုပ်ကလည်းဟိုအကောင်နဲ့ကောင်မကိုတက်ချင်စိတ်နဲ့အပြင်းထန်လေ့ကျင့်တာတိတိတသာကိုတိုးတက်လာတော့တာပေါ့ဗျာဒီကြားထဲမှာကျုပ်ကဗန်မွေးကုန်းကိုသွားပြီးတော့ဟိုလင်မယားအချိန်တွေကိုကြည့်တယ်တယောက်နဲ့တယောက်ပလူးနေလိုက်ကြတာမှာဗျာကျုပ်ဖို့လက်ထက်ကလေးကစောင့်ထားတဲ့ကျုံမမဲအိမ်ကြီးမှာသူတို့လင်မယားသွေးမတော်တာမဆန်နဲ့အပိုင်သိမ့်ပြီးတက်နေကြလို့ပေါ့ဗျာတာဝါကလည်းကျုပ်အမွေရတဲ့ရွှေငွေတွေရောင်းပြီးကားတစ်စီးအောင်ထောင်လို့ဗျကျုပ်ပိုင်တဲ့ယာရီအားလုံးလဲသူ့ယာရီဖြစ်ကုန်တာပေါ့ဗျာရွာသားတွေကလည်းပေးနိုင်ကျွေးနိုင်နေသူဆိုတော့မြောက်ပင်ကစားနေကြတယ်တတိကိုတာဝါတို့မမမြတို့နဲ့မြောက်ပင်ပြီးတော့ပေးနေတာပြုတ်ဟိုလင်မယားလဲခြေတောင်းနဲ့မြေကြီးအောင်မထီတော့ပါဘူးဗျာကျုံနေမြခင်ပေါင်းတုံးကရတဲ့ကလေးမလေးကိုကျုပ်ကကျုပ်ကလေးပဲထင်းခဲ့တာခုတော့သူတို့မှသမီးနှစ်ယောက်တောင်ဖြစ်နေပြီပေါ့ဗျာနောက်မွေးတာလဲသမီးလေးပဲဗျကျုပ်ရဲ့စိတ်ဆွမ်းအားတွေကလည်းတက်လာလိုက်တာကိုတရေအောင်အံ့ဩရှူရတယ်ဗျတကယ်တော့ကျုပ်ကတစီဘွားမှာခဏပဲနေရမယ့်အကောင်ပါဗျာလူတွေအလူဒါနပြူတိုင်းအမျှဝင်ရင်ကျုပ်အမြဲကြားနေရတာပဲဒါပေမဲ့ဒီလင်မယားကိုတက်ချင်တဲ့စိတ်နဲ့ကျုပ်တစ်ခါမှတာထုလိုက်မခေါ်ဆရာတော်တွေတရားဟောတဲ့အခါမှာကျုပ်ဘယ်တော့မှအနာမသွားဘူးဒီဘဝကကျွတ်သွားရင်ဒီကောင်တွေလင်မယားကိုမတက်ရမှာစိုးလို့ဗျတစီမင်းရဲ့အစွမ်းတွေကတော့တိတိတသားကိုတက်လာတာပဲကွာမင်းလုံးချင်တဲ့အလုပ်ကိုလုပ်ရင်ရပြီကွာဟာတကယ်ပြောတာလားကိုတရေရဲ့ဟာတကယ်ပြောတာပေါ့ကွာမင်းနဲ့ငါကဟောဒီတစ်ကိုင်းကြီးမှာနှစ်ယောက်အတူနေခဲ့ကြတဲ့နှစ်တွေနဲတော့တာမှမဟုတ်တာကွာငါမင်းကိုမဟုတ်တာကိုပြောပါလေလားတစီဟာကျုပ်ကတီးကြခြင်းလို့မေးတာပါဗျကဲကိုတရေကျုပ်ဘယ်တော့အလုပ်စလုပ်ရမှာတော့အခုပဲစကြတော့ပေါ့ကွာမင်းနဲ့ငါရွာလေးကိုဝင်ကြမယ်မင်းရဲ့အိမ်ဝိုင်းတွေကတရက်ပင်ကြီးပေါ်မှာနေပြီးတော့အရင်ဆုံးကလေးတယောက်ကိုဖမ်းစားမယ်တရေဖမ်းစားတဲ့ကလေးဆိုတာတဖြည်းဖြည်းနဲ့ပိန်ချုံချိနေလာတာကွာနောက်ပြီးအားပြတ်ပြီးတော့တေးတာပေါ့ကွာမြ мян တီးစီခြင်းတော့အားရနေတဲ့အချိန်မှာငါ့ကိုမြင်အောင်ပြလိုက်တော့ဥရီအသေးတွေပြောင်းဆန်သွားအောင်လှမ်းပြီးတော့တေးသွားမှာပေါ့ကွာကျုံနဲ့ကိုတရေကျုပ်အိမ်ဝိုင်းတွေကတရက်ပင်ကြီးပေါ်ကိုပြောင်းနေကြတယ်ကိုတရေကအကြီးမလေးကိုဖမ်းစားနေကျုပ်ကိုတင်ပေးတယ်ကလေးမလေးကတဏီတခြားပိန်ချုံလာတော့တာပေါ့ဗျာနေရင်ထိုင်ရင်ကလိုပဲမစားချင်မတောက်ချင်ဖြစ်လာပြီးနောက်ဆုံးတော့အိယာတွေမှာကိုလဲတဲ့အထိဖြစ်တော့တာပေါ့ဗျာတာဝါနေမြခင်တို့လင်မယားကတော့စီးစရာပေါင်းစုံပြင်ပြီးတော့ကုကြတာဗျာမြို့ကဆရာဝန်တွေလည်းတက်ပြတယ်ဒါပေမဲ့ကလေးကတက်တာမလားပဲပို့ပြီးတော့စိုးလာတယ်ကဲတစီဒီကလေးမလေးကိုငါပုံစံပြလိုက်တော့မယ်ဟေးလို့ပြောပြီးကလေးမလေးကိုအင်မတန်ကြောက်စရာကောင်းတဲ့သူ့ပုံစံကိုပြလိုက်ရောအမလီဆိုပြီးတော့ကလေးမလေးလန့်អော်တဲ့တန်ဟာအနီးနားဝိုင်းတော်လူတွေတောင်လန့်သွားပြီးကျုပ်အိမ်ပေါ်ကိုပြေးတက်လာကြတော့တာပေါ့ဗျာဒါပေမဲ့ကလေးမလေးကသတိကိုပြန်မလည်လာတော့ဘူးဗျာနိုင်ဝက်လောက်ကြာတော့အသက်မရှိတော့ဘူးဘာပြောကောင်းမလို့ဗျာမိမရုံများခင်ဆိုတာငိုလိုက်တာမှလူပြန်နေတော့တာပေါ့ဗျာကိုမွန်းညိုရဲ့စီးစိမ်တွေကိုရှင်နဲ့အတူတူခန်းစားခြင်းနဲ့ကိုသားဝါရဲ့မိမရုံခုတော့ဘဝငရေကိုစပြီးခန်းစားရပြီပေါ့ဗျာကျုပ်ကတော့လူလိမ်ပြီးငိုနေတဲ့မြခင်ရဲ့မျက်ရည်ပေါက်ပေါက်ကျနေတဲ့တောင်ဝါကိုကြည့်ပြီးရှင်ထဲမှာအကျဉ်းနဲ့ကြီးကျဉ်နဲ့နေတော့တာပေါ့ဗျာနောက်3လကြာတော့ကျုံနဲ့ကိုတရေနဲ့ကျုံဝိုင်းတွေကတရက်ပင်ကြီးကိုတစ်ခေါက်ပြန်ရောက်လာကြတယ်ဒုတိယကလေးကိုကျုပ်ထပ်ပြီးတော့ဖမ်းစားတယ်ဒီကလေးကငယ်တော့ဖမ်းစားရတာပိုပြီးလွယ်တာပေါ့ဗျာပထမကလေးတုန်းကလိုပဲတဖြည်းဖြည်းနဲ့ပိန်ချုံချိနေလာပြီးဘာမှမစားမတောက်တော့ပဲအိယာထဲမှာလဲရောပေါ့ဗျာကိုတရေကသူ့ရုပ်ကိုပြပြန်ရောပြုံးဒီကလေးလေးငယ်တန်းပေါအောင်អော်ပြီးတော့တီးပြန်ရောမိမယုံနဲ့ယောက်ျားယုံလဲမယားလဲလူးလိမ်ပြီးတော့ငိုကြရပြန်တာပေါ့ဗျာကျုပ်ကတော့ပူဆွေးနေတဲ့အကောင်နဲ့အကောင်မကိုကြည့်ပြီးတော့ကြည်နေလိုက်တာမှဗျာဒီလိုအချိန်တွေကိုရောက်ဖို့ကျုပ်မှစောင့်ခဲ့ရတာဗျဒီဘဝကနေကျွတ်လွတ်သွားမှဆိုလို့တော့ကုသိုလ်ကောင်းမှုတွေကိုတမင်ရှောင်နေခဲ့တဲ့ကောင်းလေးဗျ
ကျုပ်ဆိုတဲ့ကောင်ကလည်းဒီလောက်ကိုမိုင်းလုံးကြီးတဲ့ကောင်ဗျကျုပ်တို့ကိစ္စပြီးသွားတော့ကျုံနဲ့ကိုတည်းတရက်ပင်အုပ်ကိုပြန်ခဲ့ကြတယ်တစီထန်းသမားရင်းထောင်ကိုတတ်ဖို့အချိန်ကြပြီကွာကိုတည်းစီစဉ်တဲ့အတိုင်းကျုပ်တို့နေအောင်ထတော်နဲ့မလန်မကန်ကမကြီးပင်ကြီးပေါ်ကိုပြောင်းပြီးနေခဲ့ကြတယ်ရင်းထောင်ဆိုတဲ့ကောင်ရဲ့ထထဲပေးကမကြီးပင်ကြီးပေါ်ဗျကျုပ်ကရင်းထောင်ကိုဖမ်းနေရင်းထောင်ရဲ့တိစိတ်ကိုပျောက်သွားအောင်တိတ်ပြီးကျုပ်စိတ်ကိုရင်းထောင်ကိုတွင်းခဲ့ရတော့တာပေါ့ဗျာတကယ်တော့ဝင်စီးတာပေါ့လေကျုပ်ရင်းထောင်ရဲ့အတိစိတ်ကိုပိုင်ပိုင်နိုင်နိုင်တိတ်နိုင်ပြီးကျုပ်စိတ်နဲ့ပိုင်ပိုင်နိုင်နိုင်ဝင်စီးထားနိုင်တဲ့အချိန်မှာရင်းထောင်ကိုအမြဲဆုံးထပင်ကိုထိပ်ပြားရအောင်တက်ခိုင်းလိုက်တယ်ထပင်အမြင်ကြီးရဲ့ထိပ်ပြားကနေရင်းထောင်ကိုခုတ်ချခိုင်းလိုက်တယ်အာဆိုတာကတော့ကျုပ်စိတ်ကိုပြန်ခွာလိုက်မှရင်းထောင်ရဲ့အတိစိတ်ကပြန်နိုးလာပြီးတော့လက်អော်လိုက်တာဗျဘုံဆိုတာကတော့ရင်းထောင်ရဲ့ခန္ဓာကိုယ်ကြီးမြေကြီးပေါ်ကိုအတလွတ်ပြုတ်ကြတဲ့အတန်လေးဗျဟာကိုရင်တောင်ထမင်းပေါ်ကနေပြုတ်ကျလို့တဲ့ဟေးထတော်ထဲမှာထရေတောက်နေတဲ့ဗန်မွေးကုန်းသားတွေထထောင်ကုန်းသားတွေကြွစီကြက်စီနဲ့ပြောပြီးရင်းထောင်ပြုတ်ကျတဲ့နေရာကိုဒရောတော့ပါနဲ့ပြေးကြရောပြုတ်ရင်းထောင်ကတော့တစ်ချက်ပဲတုံလိုက်ပြီးတော့အသက်ထွက်သွားလေရဲ့အော်ရင်းထောင်မြောက်ခင်နဲ့တာဝါစီကငွေ3000ယူပြီးငါ့ကိုစေးမြစ်ခတ်တက်တုံကတော့မင်းတော်ပြောခဲ့လားငါကတော့မင်းကိုလက်သားချိန်လိုက်ရတာတော်တော်ပြောတဲ့ရင်းထောင်ကြီးငါလူဘဝတုန်းကမင်းထတော်မှာထရေအမြဲတောက်ခဲ့တဲ့ကောင်မကွာမိုးညိုကြီးကျုပ်ဘာလို့ပြောရင်ငါကမင်းကိုကူညီခဲ့တဲ့ကောင်မကွာဒါပေမဲ့ငွေ3000ပေးမယ်လို့ပေါ်လာတော့လေမင်းကငါ့ကိုတက်ပေးခဲ့တယ်တကယ်တော့မင်းကိုမြောက်ခင်တို့တာဝါတို့ပေးတဲ့ငွေကလည်းငါငွေတွေပါပဲကွာမင်းလည်းတော်တော်လုံးရတဲ့ကောင်မရှင်ထောင်ကဲခုတော့မချိမဆက်အသက်ထွက်သွားရပြီမို့လားကျုပ်တွေးရင်းနဲ့ကြည်နေနေတာပြို့ကျုံနဲ့ကိုတည်းရဲ့ကိစ္စပြီးတော့တရက်ပင်အုပ်ကိုပြန်လာပြီးကျုပ်တို့နီးနီးချတစ်ကိုင်းကြီးမှာပြန်နေလိုက်ကြတယ်6လလောက်ကြာတော့ကိုတည်းရဲ့ကကျုပ်ကိုပြောတယ်တစီမင်းရဲ့အဓိကရန်သူတွေကိုတတ်ဖို့အချိန်ကြပြီဟဲ့ဟာဟုတ်လားကိုတည်းရဲ့ကျုပ်ပြန်ပြောလိုက်တာဗျတွေးကြသေးတာပေါ့တာဝနဲ့မြတ်ခင်အားကျုပ်ဒီမရုပ်ကိုမြန်မရှင်းလို့မဖြစ်ဘူးဗျကိုတည်းရဲ့ပြောတယ်တာဝကကျုပ်အမွေရတယ်ကျုပ်တို့ဘိုးဘွားလက်ထက်ကလေးကမစားရမတောက်ရစုခဲ့တဲ့ရွှေတွေကိုရောင်းချပြီးတော့မြို့မှာတိုက်တလုံးဝယ်ပြီးပွဲရုံဖွင့်ဖို့စီစဉ်နေတယ်ဆိုပဲဒေါ်တတိဘွားကိုအားမရလို့မြို့တတိပွဲခံတော့မှာပေါ့ဗျာကျုံနဲ့ကိုတည်းရဲ့ကျုံဝိုင်းတွေကတရက်ပင်ကြီးကိုပြန်ရောက်လာကြတယ်ကျုပ်ကမြခင်ကိုဖန်ဆားဖို့ကိုတည်းကပြောတယ်မိမစိတ်ကတိတ်ရတာနည်းနည်းလွဲတဲ့တာဝကိုသူကဖန်ဆားမယ်လေပြုတ်ယောက်ျားစိတ်ကတိတ်ရတာခက်လို့ကိုတည်းကိုယ်တိုင်တာဝကိုဖန်ဆားမှာလေဗျကိုတည်းကတည်းတာပြောတယ်လူတွေထက်အများကြီးသစ္စာရှိတဲ့တည်းဗျကျုပ်လူဘဝတုန်းကကိုတည်းလိုမိတ်ဆွေမျိုးရခဲ့တော်တော်ကောင်းပါလို့ကျုပ်မကြောက်မကြတွေးမိတယ်ခုတော့ကျုပ်ကတာဝလိုကောင်မျိုးကိုလူကောင်းထင်ပြီးတော့လွတ်ရုံခဲ့မိလို့ကျုပ်အသက်ဆုံးခဲ့ရတာပေါ့ဗျာကျုပ်တို့နှစ်ယောက်မိမရုံနဲ့ယောက်ျားရုပ်ကိုစပြီးတော့ဖန်ဆားခဲ့ကြတယ်တော်တော်ကိုခဲရခဲစဲလှုပ်ခဲ့ကြရတာဗျာဒါပေမဲ့2လလောက်ဆွေးနေဖန်ဆားတော့မိရောပြုတ်သူတို့နှစ်ယောက်ရဲ့စိတ်တွေကိုတိတ်ထားလိုက်နိုင်ပြီဗျကျုံနဲ့ကိုသေးရဲ့လှုပ်ထားလိုက်တာဒီလင်းများတစ်ခါမှလူစိတ်ပေါက်ပြီးတော့လင်းများကျင်တော့မမှတ်မိကြဘူးဗျရွာတွေကလူတွေကိုလည်းမမှတ်မိကြဘူးသူတို့လင်းများရဲ့တရင်ကဗန်မွေးကုန်းတို့ထနောင်းကုန်းတို့ထိကိုကြော်လို့ဗျတာဝတို့များခင်တို့လင်းများယူသွားလို့ဆိုပြီးတော့ပြောကြဆိုကြတော့တာပေါ့ဗျဒါပေမဲ့ကျုပ်တို့ဖမ်းစားနေတာတက်လို့ရတဲ့အထိတော့မရောက်သေးဘူးဗျဒါပေမဲ့နီးလာပြီဆိုတော့ကိုသေးကပြောတာပဲဘာပဲဖြစ်ဖြစ်ကျုပ်ကတော့ဒီသစ္စာမဲကလင်မယားကိုတက်ရပုံဆိုရင်ဘလောက်ကြာစောင့်ရစောင့်မဲကောင်းပါဗျာ။နှွေဦးပေါင်းစာအချိန်နင်းကျွေးနင်းကြံတွေအကုန်ကြတဲ့အချိန်ပေါ့။တာတီးဆိုတဲ့ကျုပ်ကအညာသားဆိုတော့ဒီလိုချိန်ဟာကျုပ်တို့အညာတီသားဟာအလားဆုံးဆိုတာကျုပ်သိတာပေါ့ဗျာ။ဒီအချိန်ဆိုရင်ကျုပ်ကစောစောအိယာထားပြီးရွှေတောင်ဖျားကိုစောစောသွားအညာရနက်ကိုရှူဆိုင်နေကြဗျာ။အခုလဲကျုပ်ရွှေတောင်ဖျားဘက်ကိုလမ်းလျှောက်ပြီးတော့ပြန်လာတယ်။ဟဲ့တာတီဒီမှာစိန်ကနင့်ကိုစောင့်လို့ဟဲ့မြက်လားဝိုင်းထဲဝင်လိုက်တာနဲ့အမေကကျုပ်ကိုစီးပြောတယ်လာတာတီစောစောစီးထပြီးတော့ဘေးသွားတာတော့ဘေးကောင်မလေးနဲ့ချိန်တွေ့တာတော့မှန်ပြောကိုကြီးဆန်ကြီးကကျုပ်ကိုစီးပြီးတော့စတော့တယ်ကျုပ်မှချိန်တွေ့ဖို့ဘသူရှိသေးလို့တော့ကိုကြီးဆန်ကြီးကလာရင်မရှိကြရကျုပ်မှဘာမှမရှိတော့တာကိုကြီးဆန်ကြီးသိပါတယ်ဗျကျုပ်ကအိမ်မော်တက်လာရင်နဲ့ကိုဆန်ကြီးကြီးကိုပြောပြလိုက်တယ်ခတ်တာပဲတာတီယာမင်းကလည်းလှရင်တယောက်ကိုပဲမိမထင်နေတာကိုကွာကျုပ်ကဘာမှမပြောတော့ပဲရင်းနေလိုက်တယ်ကိုစိန်ကိုအမေကဆေးလိပ်တွေပါတွေတေးပြီးတောက်နေပြီဗျအမေ
အဘရောပေးသွားတော့နင်းပါလေနင်းနဲ့ရှိစင်နောက်စင်ထွက်သွားတာပဲဟေးရွှေတောင်ဖျားပွဲအတွက်အကျိုးအစည်းအဝေးလုပ်မှာမို့လို့တဲ့ရွာဦးเจ้าကိုသွားလေရဲ့ကိုကြီးစိန်စောစောစီစီကိစ္စရှိလို့လားဗျကိစ္စရှိဆိုကိုတာဝါတော့မမြခင်တော့စိတ်နောက်တလို့ဖြစ်နေကြလို့ကွာဟင်ကားထောင်နဲ့ကိုတာဝါလားအေးလေကွာကိုတာဝါကမြခင်ရဲ့နောက်အိမ်အောင်လေးကွာပထမအိမ်အောင်ကကိုမုံညုံလေးကိုမုံညုံဆုံးတော့မြခင်နဲ့ကိုမုံညုံတငယ်ချင်းကိုတာဝါတို့ယူလိုက်ကြတယ်မြခင်ကကိုမုံညုံနဲ့ကလေးတယောက်ရတယ်ကိုတာဝါနဲ့ကလေးတယောက်ရတယ်အဲ့ဒီကလေးတွေလည်းကြံခဲ့တဲ့နှစ်နှစ်လောက်ကရှေ့စင်နောက်စင်တီးသားကြတာကွာဟင်ဟုတ်လားနှစ်ယောက်စလုံးလားဗျအေးနှစ်ယောက်စလုံးကွာတယောက်နဲ့တယောက်3-4လပဲချားတယ်နှစ်ယောက်လုံးဆုံးသွားရှာတာဟင်ဟုတ်လားဘာယောဂါတွေနဲ့ဆုံးတာတော့ဗျဘာယောဂါရဲ့လို့ကိုမေမေရရမရှိပါဘူးကွာတပိမ့်ပိမ့်တလိမ့်လိမ့်ဖြစ်ပြီးတော့တီကုန်ကြတာပဲကွာအခုလေမမြခင်နဲ့ကိုတာဝါတို့လေအကောင်းကြီးကနေပြီးတော့စိတ်နောက်တလို့ဖြစ်နေကြတယ်ကွာဟင်ဟုတ်လားအချိန်ကြီးကတော်တော်စိုးနေလို့လားဗျဟာတာတီကလေတခါကြရင်လင်များချင်းတော့မမှတ်မိကြဘူးကွာခမားဘသူတော့ရှင်ဘသူတော့နေဖြစ်ကုန်ကြတာတခါတော့လေသတိပြန်လေလာတတ်တယ်ကိုတာဝဘက်ကအမျိုးတွေရောမမြခင်ဘက်ကအမျိုးတွေပါသွားပြီးတော့စောင့်နေကြရတယ်ဘလို့ဖြစ်ကြတာတော့ရွာကလူတွေကအစာတုံးကတော့တိတ်ပြီးတော့သတိမထားမိဘူးပေါ့ကွာအခုတော့ကလေးတွေလည်းစုံလူကြီးတွေလည်းယူကုန်နေရဆိုတော့ဒီကိစ္စမယူဘူးလို့ထင်ကုန်ကြတာပေါ့ကွာဒီတော့ဆရာတွေဘာတွေရှာဖို့တာတင်းနဲ့တိုင်ပင်ကြီးစမ်းမှာစံရဆိုလို့မင်းစီကိုငါလာခဲ့တာကွာတာတီးကအော်ဒီလိုလားဂေတာဆွေးလဲကျုပ်များကြတော့မဖဲဝါကိုမေးပေးမယ်ဗျမနေ့ပြန်ကြတော့ကျုပ်ဗန်ဝေးကုန်းလာပြီးတော့အကျိုးချောင်းပြောမယ်အေးဟုတ်ပြီငါရွာကဘိုးတော်ကြီးတွေကိုပြောပြီးတော့မှပြန်လိုက်တော့မယ်ကိုစံကြီးကထွေရလေးပါတွေပြောရင်းနဲ့အတော်ကြာမှပြန်ထသွားတယ်ညရောက်တော့မတ်ဖဲဝါရဲ့ကိုခွေးရုပ်ကလေးကိုကင်ပြီးကျုပ်ကမတ်ဖဲဝါကိုအိမ်မက်တောင်းတယ်အိမ်မက်ထဲမှာကျုံနဲ့မတ်ဖဲဝါတွေ့တယ်ခါတိုင်းလို12ရာသီအဝါပင်ကြီးအောင်ပါပဲဗျာလေတွေတဝဝတိုက်နေတဲ့ကြားကမတ်ဖဲဝါကကျုပ်ကိုမေးရဲ့တာတီနင့်မှာဘာကိစ္စရှိလို့တော့ဗန်မွေးကုန်းကကားထောင်နဲ့ကိုတာဝါတို့မမြခင်တို့အကြောင်းကိုမေးချင်လို့ပါကျုပ်ကဒါပဲပြောရသေးတယ်သူကကျုပ်ကိုပြောပြတယ်တာတီမြခင်ဆိုတဲ့ကောင်မကမိမ့်မယုံမတာဝဆိုတဲ့ကောင်ကလည်းယောက်ျားရုံဟဲ့မိုးညိုကလူကောင်းသူကောင်မြခင်ကမိုးညိုကိုမယူရင်ကလေးကတာဝနဲ့တိတိပုံရနေတာကလေးရှိတော့မှမိုးညိုနဲ့ယူလိုက်တာအဲ့ဒီကလေးကတာဝကလေးမိုးညိုကဒါတွေကိုဘာမှမသိဘူးမွေးလာတဲ့ကလေးကိုသူ့ကလေးပဲထင်နေတာခုတော့ဒီကလေးလည်းမရှိတော့ပါဘူးမိုးညိုနဲ့ယူပြီးတော့လေတာဝနဲ့လင်ငယ်နေတာပဲမိုးညိုဖေးဆုံးသွားတော့ရွှေတွေအများကြီးကိုမိုးညိုတယောက်တည်းအမွေရလိုက်တာလေဒါကိုတွေ့တော့မြခင်ဟာဒီစည်းစိမ်တွေကိုမိုးညိုနဲ့မခံစားချင်ဘူးတာဝနဲ့ခံစားချင်တယ်တာဝကိုမကြနှဘူးနှဆာလို့တော့တာဝကလည်းလောဘတက်လာပြီးနောက်ဆုံးထမ်းတက်တဲ့ရင်းထောင်ဆိုတဲ့အကောင်ကိုငွေပေးပြီးတော့မိုးညိုကိုတေးချောင်းကြံနေတဲ့ဟာရက်ဆက်လိုက်ကြတာဗျာအေးထရီထဲမှာဟုံးမြက်ထည့်လိုက်တာမိုးညိုသေးရောဒီတော့မှအယုံမမြခင်ကလင်ငယ်ကိုလက်ထပ်ပြီးတော့တထီးတွေဖြစ်ကုန်ကြတာပေါ့ဟဲ့အခုတော့ဟိုကောင်လက်ချက်နဲ့ရင်းထောင်လည်းတည်သွားပါပြီဗျာထမ်းတက်တဲ့ကိုရင်ထောင်ကထမ်းမိဘော်ကကြသေးတာမဟုတ်လားမဖေးဝါရဲ့ဘဲကဟုတ်ရမှာတော့တာတီဟိုကောင်ပဲတတ်လိုက်တာဗျာဘဲကောင်တတ်တာတော့ဟာမိုးညိုလေမိုးညိုကတစီဖြစ်နေတာဟဲ့အကုန်လုံးကိုလိုက်ပြီးတော့လက်စားချိန်နေတာအကုန်လုံးကိုတက်ပြစ်မှာပထမဆုံးကလေး2ယောက်ကိုတက်ပြစ်မယ်ပြီးတော့ထမ်းတက်သမားရင်ထောင်အခုတော့အဓိကလက်သည်2ယောက်လေဟင်ဘသူတွေတုံးဗျဟဲ့တာတီနင်အလာကြီးလားမြခင်နေတာဝလေအခုပဲယူအောင်လှုပ်ထားပြီလေအဲ့ဒါတစီမိုးညိုလက်ချက်ဟဲ့တိတ်မကြပါဘူးမိမရုပ်လင်မယားတိတ်တော့မှာပါဗျာဒါဆိုရင်ဘလို့တားရမှာတော့ကျုပ်ကိုပြောပါအောင်ဗျာတာတီမတရားခံခဲ့ရတဲ့မိုးညိုကသူ့ရန်ကြွေးကိုသူဆက်နေတာဟဲ့နင်ကဘာဆိုင်လို့တော့ဟာဒီလိုလည်းမဟုတ်ဘူးလေမမြခင်တို့ကိုသားဝါတို့လေသူတို့ပြစ်ကိုသူတို့နောက်ဘဝတွေမှာခံကြရမှာပေါ့ဗျာအခုတော့ကေတင်တာပေါ့ဗျာနင်ငါကိုခွဲရုပ်ကိုပြပြီးမိုးညိုကိုငါအမိတ်နဲ့ရွာပြင်ထွက်ခိုင်းလိုက်ပေါ့ဒါပေမဲ့တစီမိုးညိုတယောက်တည်းမဟုတ်ဘူးတာတီတရေတကောင်မှပါနေတယ်သူတို့လည်းငါအမိတ်နဲ့နင်ထုတ်လို့ရတယ်အခုဒီကောင်နှကောင်မြခင်တို့တာဝါတို့နေတဲ့ဝိုင်းထဲကတရက်ပင်အကြီးဆုံးကြီးပေါ်မှာရှိတယ်နင်မြန်သွားပြီးတော့နင်ထုတ်နိုင်တော့မိလိုက်မယ်မြန်မသွားနိုင်တော့မိမှာမဟုတ်တော့တာတီကျုံလန့်တော့သွားတယ်ကျုပ်အိယာကချက်ချင်းထားပြီးတော့တကားဖွင့်နေဟဲ့တာတီတ
ဒါပေတော့အချိန်မရှိဘဲကိုသွားမလို့တော့အမေနိုးသွားတာဗျအဖလည်းနိုးသွားပြီကျုပ်ဗန်မွေးကုန်းကိုသွားမလို့ဗျဟဲ့ဗန်မွေးကုန်းသွားရအောင်ညတကောင်ကြီးမှာမဟုတ်တာတာတီရဲ့မနှက်မှသွားဟဲ့ကျုံနောက်ကြလို့မဖြစ်ဘူးဗျကျုံနောက်ကြရင်ကားထောင်နဲ့ကိုသားဝါတို့လင်မယားတိတ်လိုက်မယ်ကျုပ်ကအမေနဲ့အပေါက်ကိုပြောပြီးတော့တကားဖွင့်လိုက်တယ်တာတီဟဲ့အချိန်မရှိကြီးဘသူရောက်လာပြန်တာတော့အမေကအတန်ကုန်နားထောင်ပြီးတော့ပြောတယ်အတန်ကဝိုင်းဝါကနေကျုပ်ကိုခေါ်နေတာဒီတန်ကျုပ်ချက်ချင်းသိသွားတယ်ကိုကြီးဆန်ကြီးလားအေးဟုတ်တယ်တာတီငါပါတကားဖွင့်ပြီးဝင်ခဲ့လေကိုဆန်ကဝိုင်းတကားကိုဖွင့်ပြီးဝင်လာတယ်အိမ်မော်ရောက်တာနဲ့ကိုကြီးဆန်ကြီးကတန်းပြောတော့တာပဲတာတီမင်းဘယ်သွားမလို့တော့ခမရတို့ဗန်ပွေးကုန်းကိုလာမလို့ပဲဗျမဖေးဝါကကျုပ်မြ мян သွားမှမမြခင်တို့ကဲလို့ရမယ်ဆိုလို့ကျုပ်ခုပဲလာဖို့လုပ်နေတာကိုဆန်ကြီးကြီးရဲ့ဟေးဟုတ်လားမင်းကိုဒီတိုင်းပြောလားဟုတ်တယ်ကိုကြီးဆန်ကြီးကဲခတ်တော့သွားကြစို့ကျုပ်ကချက်ချင်းမတ်တက်ထားရလိုက်တယ်မသွားနဲ့တော့တာတီမင်းမမီတော့ဘူးကွာဗျာဘာဖြစ်လို့တော့ကိုကြီးဆန်ကြီးမမြခင်ရောကိုသားဝါရောခုနကလေးနဲ့တေကုန်ကြပြီဟဲ့ဟုတ်လားဆန်ကြီးဘလို့ဖြစ်ကြတာတော့ဆန်ကြီးအကြီးလင်မယားနှစ်ယောက်လူစိတ်ပြောက်ပြီးတယောက်နဲ့တယောက်နှီးဖြာတယ်တချုံတွေနဲ့ထိုးကြတာလေဗျာမျက်လုံးကြီးတွေပြူးပြီးတော့သူတစ်ချက်ကိုတစ်ချက်ထိုးထားတာလေဗျာတယောက်မှာဓာတ်ချက်10ချက်တော့ထိတယ်ဆိုပဲဟာလူတွေကဝိုင်းမဆွဲကြအောင်လားဟဲ့သူတို့အမျိုးတွေရှိပါတယ်ဝိုင်းဆွဲတဲ့လူတွေကိုပါထိုးလို့ဘသူမှအနာကိုမကက်ရဲကြတော့တာဘူးအရေးကြီးတယောက်နဲ့တယောက်မသိမချင်းထိုးကြတာလေဗျာတအိမ်လုံးလဲသွေးတွေကိုရဲနေတာပဲတဲ့ဟဲ့ဒါဆိုရင်အခုတေးကုန်ရောလားဆန်ရဲ့မသိမချင်းထိုးပါတယ်ဆိုမှတော့တေးပြီပေါ့ငွေစင်ရဲ့ကျုပ်ဘာကဝင်ပြောတာပြုအမလီဖြစ်ရလေဟဲ့ကြားရတာနေတော့ငါမှရင်တွေတုံလိုက်တာဟဲ့ဘလူများဖြစ်ကြတာပါလေဆန်ရဲ့ဘလူများကြားတော့ကွာအဘကကိုဆန်အေးကြီးကိုမေးတယ်လူတွေကတော့အင်းနဲ့အတိုက်ခံရတယ်လို့ဆုံးဖြူစားခံရတယ်လို့တချို့ကလည်းတီအောင်ကတက်အောင်ကလုပ်ပြီးအာလာဝကအင်းနဲ့စီရင်တာတို့ပုံနာရင်းနဲ့တိုက်တာတို့ပြောနေကြတာပဲကိုတာဝတို့ဝိုင်းထဲမှာလေတကြီးရောစိန်ကောင်းရောလူတွေရောပြည့်ကျက်နေတာတဲ့ကျုပ်တောင်ဝိုင်းထဲမဝင်တော့ပဲတာတိစီကိုတန်းပြီးတော့ထွက်လာတာဗျအခုဘယ်နှနာရှိပြီတော့တာတိအမေကကျုပ်ကိုမေးတယ်ကျုပ်ကဖျားကန်တွေကစပွဲတင်နာကြီးလေးကိုလှမ်းကြည့်လိုက်တယ်3 နိုင်ထိုးတော့မဲ့အမေရဲ့ဒါဆိုရင်ည2ချက်တီးလောက်ကဖြစ်တာပေါ့ဟုတ်တယ်အကြီးည2နာရီမထိုးတထိုးမှအော်ကြဟစ်ကြတဲ့အတန်တွေစပြီးကြားရတာရွာတွေကလူတွေရောက်သွားတော့သွေးရိုင်ထဲမှာလင်မယားနှစ်ယောက်လုံးတည်နေကြပါပြီမိုးလင်းကနီးမှကိုဆန်ကြီးပြန်သွားတယ်ကျုပ်တို့လည်းပြန်ပြီးမအိတ်ကြတော့ပါဘူးဗျာဒီလင်မယားတည်တာတစီဖြစ်နေတဲ့လင်ကြီးကိုမိုးညိုရဲ့လက်ချက်ဆိုတာတော့ဘယ်သူမှမသိကြဘူးပေါ့ဗျာတစီကိုမိုးညိုနဲ့တခြားတရေတကောင်ကိုလည်းမဖေးဝါရဲ့ကိုကွဲအယုတ်ပြပြီးရွာတွေကနေနင်းထုတ်ဖို့မလိုတော့တော့ဘူးလေသူတို့ကိစ္စပြီးသွားရင်ကိုမိုးညိုတစီရောသူ့အဖော်တရေတကောင်ဆိုတာရောဗန်မွေးကုန်းကနေပြန်ထွက်သွားကြမှာပေါ့ဗျာပရိသတ်များရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့တာတီရဲ့တစီရညိုးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ရှင်အခုလိုမျိုးဇာတ်လမ်းလေးကိုနားဆင်ချင်နေဆိုရင်တော့ကျမတို့ channel လေးကို subscribe တွေလုပ်ထားပေးပါရှင်ဘေးနာခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ကြပါအောင်ရှင်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အားလုံးပဲတာယာအေးချမ်း